ဘဝဆိုတာရလာရင်တော့အကောင်းလေးတွေးပါပဲအဆိုးလေးတွေးပါပဲဘဝမှာတွေးကြုံနိုင်တဲ့အရာတွေကိုလောကရန်ရှိပါလို့ခေါ်တာကောင်းတာနဲ့တွေးတယ်လို့ဆိုတာနဲ့လည်းတွေးအကောင်းဆိုးဆိုတာတွေဟာလောကမှာများစွာရှိနိုင်တော့လည်းပဲရသော်ဘုရားကလူတွေတွေးကြုံများတဲ့အကောင်းဆိုးအကောင်းရှင်မျိုးအဆိုးရှင်မျိုး ခွဲခြားပြီးတော့လောကတဘာဝနေနေဟောကြားခဲ့တာရှိတယ်ပေါ့အလုံးသိကြတဲ့အတိုင်းလာဘောအလာဘောကိုလိုချင်တာရရှိခြင်းနဲ့ကိုလိုချင်တာမရရှိခြင်းကိုလိုချင်တာရနေပြီဆိုရင်လူတွေဆိတ်ချမ်းသာကြတယ်ကိုလိုချင်တာမရဘူးဆိုရင်စိတ်ညစ်ကြပြန်ရမှုမရမှုပေါ့အကြောင်းပြုပြီးတော့စိတ်ကိုထိန်းနိုင်တဲ့ပုဂ္ဂိုလ်တွေကျတော့တိမတ်တော်မှ ငြိမ်းချမ်းမှုရနိုင်တယ်။ရှားတာကိုအကြောင်းပြုပြီးတော့ပျော်ရွှင်မှုမရတာကိုအကြောင်းပြုပြီးစိတ်ဆင်းရဲမှုဆိုတာလေ။လူတွေအနေနဲ့စိတ်ထဲမှာခံစားကြရတာဖြစ်တယ်ပေါ့။အဲ့ဒီခံစားမှုတွေမဖြစ်အောင်ရမှုနဲ့မရမှုကိုဖြစ်အောင်မဖြစ်အောင်မြတ်စွာဘုရားဟောတာမဟုတ်ဘူး။ဘဝတွေးကြုံလာလို့ရှိရင် ကိုလိုချင်တာရတာလည်းရှိမှာပဲမရတာလည်းရှိမှာဒါတွေမကဘူးရသောအာရသောအချမ်းရန်ရှိတဲ့အခါရှိမယ်ကိုတယောက်တည်းနေရတဲ့အခါရှိမယ်ချမ်းရန်ကိမဲ့တဲ့အခါရှိမယ်နေတာပတန်တာကိုကိုကဲ့ရခံရတဲ့ကိုကဲ့ရခံရတဲ့အခါရှိတယ်ချီးမွမ်းခံရတဲ့အခါရှိမယ်ဒုက္ခဒုက္ခဘဝမှာ အစဉ်ပြေလို့ကိုချမ်းသာစိတ်ချမ်းသာရတဲ့အခါရှိတယ်အစဉ်ပြေတဲ့အခါကိုဆင်းရဲမှုဆွေဆင်းရဲမှုတွေနဲ့ကြုံတွေ့ကြရတယ်ဒါဟာဘဝရဲ့ဒီအရသာလို့ပြောခြင်းပြောဖို့ဘဝမှာကြုံတွေ့ရတဲ့မတည်ငြိမ်တဲ့ဘဝရဲ့လှိုင်းလုံးတွေလို့ပြောလို့ရတယ်ပင်လယ်ထဲသွားလို့ရှိရင်တော့ပင်လယ်ထဲကလှိုင်းလုံးတွေကြောင့်တည်ငြိမ်မှုများနိုင်ဘူး ဘဝခရီးဖြတ်တန်းတဲ့ပုဂ္ဂိုလ်ဟာလည်းပဲကိုယ်ကိုလာပြီးတော့တိုက်ခိုက်မဲ့တိုက်ခိုက်မှုတွေရအခုလို့ရှင်မျိုးရှိတယ်ဆိုတာကိုမှတ်သားကြရမှာဖြစ်တယ်။ကောင်းတာနဲ့တွေ့တာလဲကိုယ်စိတ်တက်ကိုလာတိုက်ခိုက်ခြင်းပဲဖြစ်တယ်။မကောင်းတာနဲ့တွေ့ရင်လဲကိုယ်ကိုလာရိုက်ခတ်ခြင်းပဲဖြစ်တယ်။ရိုက်ခတ်ခြင်းနဲ့ကျုံးလာတဲ့အခါစိတ်ကလေးကတည်ငြိမ်အောင်မလို့ထားမလဲ။ကောင်းတ
င်ဒါလှုပ်ရှားခြင်းလို့ခေါ်တယ်။မကောင်းတာနဲ့တွေ့တဲ့အခါမှာမကောင်းတာတွေကကိုယ့်ရဲ့စိတ်ကိုရိုက်ခတ်လာတဲ့အခါမှာလှုပ်ရှားရင်းရိုက်ပြီးတော့ဘဝကြီးကိုအရှုံးပေးခြင်းလောက်အောင်သိခြင်းလောက်အောင်ဖြစ်သွားတာမျိုးတွေဒါရိုက်ခတ်မှုပဲခေါ်တယ်။အဲ့လိုအကောင်းနဲ့ဆိုကြောင်းနဲ့ကြုံဘဝရဲ့အတွေ့အကြုံတွေကိုကြုံတွေ့တဲ့အခါမှာဘယ်လိုထွက်ပေါက်ရှာမလဲအကောင်းတွေ့ရင်ရောဘယ်လိုစဉ်းစားမလဲအဆိုးတွေ့ရင်ရောဘယ်လိုစဉ်းစားမလဲဆိုတာမြတ်စွာဘုရားကရှင်းရှင်းလေးစဉ်းစားပုံစဉ်းစားနည်းကိုပေးထားတာဖြစ်တယ်အကောင်းတွေ့လာတဲ့အခါမှာလဲအေးမင်းတိတ်ဝမ်းမသာနဲ့ဒါအမြဲတွေ့နေမှာမဟုတ်ဘူးတွေ့တဲ့အခါတွေ့မှာပဲကောင်းတွေ့တာဟာထာဝရမဟုတ်ဘူးတခဏတည်းများတာဖြစ်တယ်ဝမ်းသာအားရဖြစ်ပြီးစိတ်ကြီးဝင်နေလို့အလကားပဲဟုတ်အကောင်းပေါ်မှာကောင်းတယ်လို့သိပြီးကောင်းတဲ့ဟုတ်အကြောင်းပြုပြီးကိုလှုပ်တဲ့လှုပ်ထိုက်တာကိုလှုပ်ဖို့ပဲအများရအောင်ကြိုးစားမယ်ဆိုတဲ့နှလုံးသွင်းမှုနဲ့ကောင်းတဲ့အာယုံရဲ့ရိုက်ခတ်မှုကိုဒီလိုစဉ်းစားပြီးတော့ဖယ်ထုတ်စိတ်တည်ငြိမ်မှုကိုရည်ရွယ်ပါဖြစ်တယ်မကောင်းတာနဲ့တွေ့ရင်လည်းပဲဒီမကောင်းမှုဆိုတာလည်းထာဝရမဟုတ်ဘူးခိတ္တခဏကြုံညာရတဲ့သဘာဝတရားတစ်ခုဖြစ်တယ်မကောင်းတာနဲ့တွေ့လို့စိတ်ဓာတ်ကျနေလို့ရှိရင်ပူဆိုးမှာပေါ့မကောင်းတဲ့အာယုံကတစ်ခုစိတ်ဓာတ်ကျသွားတာတစ်ခုဆိုအဆုံးရှုံးပဲ
နှစ်ဖက်စလုံးဆုံးရှုံးမှဖြစ်တယ်အဲ့တော့စိတ်ဓာတ်ကြတာဟာအဖြေမဟုတ်ဘူးမကောင်းတာဆိုတာလည်းခဏပဲဖြစ်တယ်ဘာကြောင့်မကောင်းတာဖြစ်ရသလဲကောင်းတာကိုဘယ်လိုရအောင်ကြိုးစားရမလဲဆိုတဲ့အတွေးတွေနဲ့မကောင်းတာကိုလည်းဖယ်ရှားပြလို့ရအဲ့ဒီလိုမှမဟုတ်ပဲနဲ့ဖြစ်ရလေခြင်းရင်ဘတ်စီတီအဆိုးနဲ့တွေ့တဲ့အခါဖြစ်ရလေခြင်းကောင်းနဲ့တွေ့တဲ့အခါငါမငါနော်ပဝင်မြင့်သွားတာမျိုးအဲ့ဒါမျိုးတွေမဖြစ်ရအောင်ရသော်ပြန်မမြဲတဲ့သဘောမှတရားနဲ့ခုခံရမယ်လို့ဒီလိုပြောတည်ငြိမ်အောင်ထားလိုက်မမြဲတဲ့သဘောဆင်ញင်လိုက်ရောကြတော့မှတည်ချာတယ်လောကကြီးဟာပဲရမှာမမြဲဘူးအလုံးဟာတက္ကနာလေးပဲတခဏလေးအတွင်းကြုံတွေ့ရတာလေးပေါ်မှာတမက်တမောလည်းဖြစ်မနေနဲ့စိတ်လည်းညစ်မနေနဲ့ဟောဘယ်ခါနဲ့ပဲတွေ့တွေ့ငါအမျက်ထွက်အောင်ဘယ်လိုလုပ်မလဲဖဲလမ်းကြောင်းကတော့မလဲဆိုတော့ကိုယ့်ကိုယ်စဉ်းကျင်စဉ်းစားပြီးလှုပ်ရှားရိမ့်ရိုက်မှုမဖြစ်အောင်ကြံ့ခိုင်တဲ့စိတ်ဓာတ်ကိုတည်ဆောက်အောင်ဖြစ်